ီဘက်ကတော့ဇွန်လ30ရက်နေ့ကြားနာရမရွေးတာနာတဲ့ခေါင်းစဉ်ကတော့လှပသောကြောင့်ဆိုပြီးတော့ခေါင်းစဉ်ပြချပါတယ်ဒီဘက်မှာဆိုလို့ရှိရင်တော့တောင်အမေရိကတိုက်ဘရာဇီးလ်နိုင်ငံမှာနေထိုင်တဲ့ Jacqueline ဆိုတဲ့အမျိုးသမီးတယောက်ရဲ့သတိခံချက်ကိုနားထောင်ရမှာပဲဖြစ်ပါတယ် Jacqueline ဆိုလို့ရှိရင်တော့ဘရာဇီးလ်နိုင်ငံ Itapas E ဆိုတဲ့မြို့မှာနေထိုင်တဲ့သူတယောက်ဖြစ်တယ်ပေါ့နော်အဲ့ဒီမြို့ဟာဆိုလို့ရှိရင်တော့အမတန်မှလှပပြီးတော့ဒီတတုတွင်ထွက်တဲ့မြို့တစ်မြို့ဖြစ်တယ်ပေါ့နော်အဓိကတော့သူမှာဆိုလို့ရှိရင်မိခာနဲ့ Gold ထွက်တယ်ပေါ့နော် Gold ကတော့ရွှေပေါ့နော်မိခာကတော့မြန်မာလိုဘာကြောင့်အမျိုးအစားလဲဆိုတာ Tracy လည်းသိချာမသိတော့မိခာလို့ပဲပြောသွားမယ်ပေါ့နော်အဲ့ဒီမိခာကတော့ဒီကျွန်မတို့ skin care product တွေမှာပဲဖြစ်ဖြစ်ဒီအလှသုံးကုန်ပစ္စည်းတွေမှာပဲဖြစ်ဖြစ်ထည့်ပြီးတော့အသုံးလေးရှိတယ်ပေါ့နော်ဆိုတော့အသားရည်အတွက်ကောင်းတယ်ပေါ့နော်အဲ့ဒီကြောက်ကဆိုတော့သူတို့ရဲ့အဲ့ဒီမြို့မှာဆိုလို့ရှင်အဲ့လိုမျိုးကြောက်တွေထွက်တဲ့အတွက်ကြောင့်မလို့သူတို့ရဲ့မြို့ကို beautiful rock ဆိုပြီးတော့တင်စားခေါ်ဝေါ်ကြတယ်ပေါ့နော်ဆိုတော့တော်တော်လေးကိုတာယာလှပါတဲ့မြို့လေးတစ်မြို့လေးဖြစ်တယ်ဒါပေမဲ့ Jacqueline ဆိုလို့ရှင်တော့အဲ့လိုသာပါတဲ့မြို့မှာနေချင်ရပေမဲ့လို့လည်းသူရဲ့စိတ်ထဲမှာတော့စိတ်ငစ်စရာတွေစိတ်ဖိစီးမှုတွေနဲ့ပြည့်နေနေတယ်ပေါ့နော်ဒီလှပါတဲ့မြို့ရဲ့အလှပါတွေကိုသူ့မှာမခံစားနိုင်ဘူးဖြစ်နေရှာတယ်ဒီတော့သူကဆိုလို့ရှင်သူရဲ့တငယ်ချင်းမာရီယာနဲ့တွားပြီးတော့ပေါ့နော်သူမှဖြစ်ပျက်နေတဲ့ခက်ခဲပြဿနာတွေသူ့ကိုစိတ်ပီစီမှုဖြစ်စေတဲ့အကြောင်းအရာတွေကိုတွားပြီးတော့ရင်ဖွင့်နေပေါ့နော်သူရဲ့တငယ်ချင်းကလည်းသူ့ကိုဒီသူတို့အသင်းတော်ကနေပြီးတော့ပြုလုပ်ချင်ပါတဲ့ဒီအမျိုးသမီးတီးသန့်တွေ့ဆုံပွဲမှာပေါ့နော်သူ့ကိုဖိတ်ခေါ်တယ်အဲ့ဒီမှာလည်းသူတွားရပါဝင်တဲ့အခါမှာဆိုလို့ရှင်တနည်းတဖုံအားဖြင့်သူကစိတ်သက်သာရရတယ်သူပြောတယ်ပေါ့နော်ဒီအမျိုးသမီးဒီတန်နဲ့မတွေ့ခင်ရတဲ့အခါမှာဆိုလို့ရှင်သူ့မှာတူရာလေးတွေရှိရင်မျှဝေကြတယ်ပေါ့နော်။ဇာညင်လေးတွေပေးကြတယ်ဆိုတော့သူခွန်အားရတယ်ပေါ့နော်။နောက်တော့သူကဆိုလို့ရှင်ဒီသူတငယ်ချင်းမာရီယာရဲ့ဖခင်ကြောင့်မှာတခြားသင်တန်းတွေလည်းရှိသေးတယ်ဆိုတော့ကိုသူသိတဲ့အခါမှာတခြားသင်တန်းတွေကိုလည်းသူတက်ရှင်တယ်ပေါ့နော်။ဆိုတော့တခြားသင်တန်းတွေကိုလည်းသူပါဝင်တဲ့အခါမှာဆိုလို့ရှင်တပတ်ကို၄ရက်လောက်အချိန်ပေးပြီးတော့ပွားရတယ်ပေါ့နော်။ဒါမှလည်းသူပြောပါတယ်တနေ့သူကဆိုလို့ရှိရင်ဒီတင်းနန်းရီယာနေပြီးတော့သူတဖြည်းဖြည်းတိလာတယ်ပေါ့နော်သူတငယ်ချင်းမာရီယာဆိုလို့ရှိရင်ဒီတတမန်နဲ့အတင်းသူဖြစ်တယ်သူအဲ့ဒါကိုသူသိပေမဲ့လို့လေပေါ့နော်ဒီတတမန်နဲ့အတင်းသူတင်းသားတွေကဘယ်လိုမျိုးယုံကြည်ချက်တွေရှိလဲဆိုတာကိုသူခက္ခဏနာမသိခဲ့ဘူးပေါ့နော်သူကတော့ခရစ်ယာန်တယောက်အဖြစ်ခြေပြင်းလာတဲ့သူတယောက်ဖြစ်တယ်ဒါပေမဲ့လည်းဖျားချောင်းသွားတဲ့အခါမှာဆိုလို့ရှိရင်အရင်ကြီးကိုလည်းအလေးနက်မထားဘူးပေါ့နော်ပြီးတော့စန်းစာလဲပုံမှန်ဖတ်လို့မရှိဘူးသူရဲ့နှလုံးသားထဲမှာပဲတမစန်းစာလေးတွေစန်းပိုက်ငယ်လေးတွေကိုတိုးထားလေးလည်းမရှိဘူးပေါ့နော်သူကဖျားကြဘက်မှာအရင်ကြီးအလေးနဲ့မထားတဲ့သူတယောက်ဖြစ်တယ်ပေါ့နော်သူကဆိုလို့ရှင်ဒီလိုနဲ့သူ့တငယ်ချင်းမာရီယာရဲ့ဘဝတက်တာကိုသူကြည့်တဲ့အခါမှာသူလေးစားအားကျလာတယ်ပေါ့နော်ဖျားသခင်နဲ့ရင်းရင်းနှီးနှီးသွားလာတဲ့သူတယောက်သူဖြစ်ချင်လာခဲ့တယ်ဒီတော့သူကဆိုလို့ရှင်မာရီယာနဲ့အတူဖျားเจ้าနေသူသွားတယ်ဒီလိုနဲ့သူဒီဖះเจ้าကနေပြီးတော့စင်စင်နဲ့တင်းနှန်းတွေကိုလည်းသူတက်ပြီးတဲ့အခါမှာဆိုလို့ရှိရင်ပေါ့နော်တတမန်နဲ့တင်းသူတင်းသားတွေရဲ့ဒီဥပုံနည်းနဲ့ပတ်သက်တဲ့ယုံကြည်ချက်ပြီးတော့သေခြင်းနဲ့ပတ်သက်တဲ့ဒီသွန်သင်ချက်တွေပေါ့နော်ပြီးတော့ကျမကြီးနဲ့ပတ်သက်တဲ့သတင်းစကားတွေကိုသူတွေ့ရှိလာရတယ်ပေါ့နော်ဒီအရာတွေကိုသူရဲ့အသင်းတော်မှာသူမသင်လာခဲ့ရဘူးပေါ့နော်မလေ့လာခဲ့ရဘူးဒီရရဆိုလို့ရှိရင်တတမနေ့အတင်းသူတင်သားတွေတမင်တသက်လှုပ်ထွင်ပြီးတော့လှုပ်ထားတဲ့ယုံကြည်ချက်တွေလားတောင်းမို့တမကျန်းစာထဲမှာတကယ်ရှိလားမရှိလားဆိုတော့သူမကိုရိုင်းကျန်းစာကိုလေ့လာဖတ်ရှုပြီးတော့သူစစ်ဆေးအဖြေရှာရပေါ့နော်ဒီရရအားလုံးကဆိုလို့ရှိရင်တမကျန်းစာထဲမှာရှိတယ်တမကျန်းစာရဲ့ညွန်ကြားချက်အတိုင်းပေါ့နော်လိုက်လျှောက်အသက်ရှင်နေဆိုတာကိုသူတွေ့ရှိလေ့လာသိခဲ့ရတယ်ပေါ့နော်သူမကိုရိုင်းအောင်ဆိုလို့ရှိရင်တော့ဒီအစာအာဟာရနဲ့ပတ်သက်ပြီးတော့ကြောင်းပီးထားတဲ့သူတယောက်ဖြစ်တယ်ပေါ့နော်ဆိုတော့ဒီသူမလေ့လာရတဲ့အကြောင်းမလေ့လာရတဲ့အရာတွေအရဆိုလို့ရှိရင်လည်းဒီသတ္တမနဲ့သူတင်သားတွေတော်တော်များကသိရှိပြီးသားလိုက်နာပြီးသားလိုမျိုးဖြစ်နေတယ်ပေါ့နော်ဆိုတော့သူအတွက်ကဘုရားသခင်ကသူ့ကိုရည်ရွယ်ချက်ရှိရှိနဲ့ဒီအသင်းတော်ကိုခေါ်လာပါလားဆိုပြီးတော့သူမအဲ့လိုမျိုးခံစားရတယ်ပေါ့နော်ဒီတော့သူနဲ့မာရီယာဆိုလို့ရှိရင်ကျမ်းစာတွေအတူတူလေ့လာကြတယ်ဒီလိုနဲ့သူတို့ကျန်းစာတွေတော်တော်လေးလာဖြစ်တဲ့အခါမှာနောက်ဆုံးမှာသူတို့ဗျာဒိတ်ကျန်ကိုအတူတူလေ့လာကြရပေါ့နော်ဗျာဒိတ်ကျန်ကိုလေ့လာတဲ့အခါမှာဆိုလို့ရှိရင်ဒီဗျာဒိတ်ကျန်အခန်းကြီး21ကိုသူတို့ဖတ်တဲ့အခါမှာဆိုလို့ရှိရင်ပေါ့နော်လှပတဲ့
ဒီရုရှင်ရဲ့မြို့သစ်အကြောင်းကိုတို့ဖတ်ရှုလေ့လာရတယ်။အဲ့ဒီမြို့သစ်ကဆိုလို့ရှိရင်လေရွှေစင်လန်းနဲ့ခင်ချပြီးတော့ပေါ့နော်။ဒီတန်ဖိုးရှိတဲ့ကြောင်မြတ်ယတနာတွေအပြည့်အစုံနဲ့တိဆောက်ထားတဲ့မြို့ပေါ့နော်။အဲ့ဒီမြို့ကို तू ဆိုလို့ရှိရင်ဖတ်ပြီးတဲ့အခါမှာ तू စိတ်ကူးပုံဖော်ကြည့်လိုက်တဲ့အခါမှာဆိုလို့ရှိရင်ပေါ့နော် तू အင်မတန်မှအဲ့ဒီမြို့ကိုသွားနေချင်လာပြီပေါ့နော်။ तू မဆောင်စားနိုင်တော့ဘူးဖြစ်တယ်ပေါ့နော်။သူတို့ရဲ့ဘရာဇီးလနိုင်ငံမှာရှိတဲ့သူတို့နေထိုင်တဲ့မြို့လေးကိုတော့မှ तू များကဒီအာကြောက်သတ္တုနှမျိုးထွက်လို့လှပတဲ့မျိုးဆိုပြီးသူများတင်စားထားပေမဲ့လို့လည်းပေါ့နော်ဒီတမကျန်းစာထဲမှာဘုရားသခင်ပေါ်ပြထားတဲ့ဒီမျိုးတစ်ကဆိုလို့ရှိရင်ဒီလောကမှာရှိတဲ့လှပပါတယ်ဆိုတော့နေရာတွေမျိုးတွေထက်ပေါ့နော်အစမတန်ပါတယ်ပေါ့နော်ပို့ပြီးတော့လှပလုံးနေဆိုတာကိုသူမြင်အောင်ကြည့်လိုက်ရတယ်ပေါ့နော်ဒါကြောင့်မလို့အဲ့ဒီမျိုးလေးကိုသူအင်မတန်မှရောက်ချင်လာပြီပေါ့နော်ပြီးတော့သူရဲ့မိသားစုဝင်တွေကိုလည်းအဲ့ဒီမျိုးမှာပေါ့နော်တူတူသွားပြီးတော့နေချင်တယ်ပေါ့နော်ဆိုတော့သူကဆိုလို့ရှိရင်သူ့ရဲ့ခင်ပွန်းနဲ့သူ့ရဲ့သားသမီးတွေလည်းပဲဒီသူအမှန်တရားကိုရှာဖွေတွေ့ရှိသလိုမျိုးရှာဖွေတွေ့ရှိလက်ခံနိုင်ဖို့ရန်အတွက်သူကအခုချိန်မှာဆက်လက်ပြီးတော့ဆူတောင်းပေးနေတယ်ပေါ့နော်ချက်ခွဲလနီယာဆိုလို့ရှိရင်နောက်ဆုံးမှဘယ်လိုမျိုးပြောချလဲဆိုတော့ဒီတတမနဲ့ပေါ့နော်သင်းသူသနာရီနဲ့တိခွင့်ရတာဆိုလို့ရှိရင်သူအတွက်ကောင်းစီမင်္ဂလာတစ်ပါးပဲဖြစ်တယ်ဘုရားသခင်ဟာဆိုလို့ရှိရင်ရည်ရွယ်ချက်ရှိရှိနဲ့သူကိုဒီအသိတော်ကိုပို့ဆောင်ပေးရဲဆိုတာကိုလည်းသူသိတယ်ပေါ့နော်။ဒါကြောင့်သူဘုရားသခင်ကိုကျေးဇူးတင်နေပြီးတော့သူရရှိတဲ့အမှန်တရားအတွက်လည်းပဲအကောင်းဆုံးသက်ရှင်သွားပြီးတော့ပေါ့နော်။သူရဲ့အတ္တအားဖြင့်သူရဲ့မိသားစုတကယ်ချင်းပင်နာပတ်ဝန်းကျင်ကလူတွေအားလုံးကိုလည်းအတ္တပြောင်းလဲပေးနိုင်ဖို့ရန်အတွက်သူကိုသူဆက်ကပ်သွားဖို့ပေါ့နော်။ဒီအပတ်မှာဆိုလို့ရှိရင်တော့အနည်းငယ်တသက်ခံရင်နဲ့ရဲ့ဝေတဲ့မှာဆိုလို့ရှိရင်သူမရဲ့အကြောင်းကိုဖော်ပြထားတာကိုတွေ့ရပါတယ်ဒီပတ်ရဝေသာသနာတင်ကတော့ဒီလောက်ပါပဲကြားနာရတဲ့သူတို့ရောက်စီတိုင်းအပေါ်မှာဘုရားသခင်ကြွယ်ဝစွာသောကောင်းချီးမင်္ဂလာတောင်းချပါစေ